ပင်တီကုတ်တီပွင့်နေရောက်တဲ့အခါခေါင်းငင်ကနေပြီးတော့ဘာလာလဲဆိုရင်လေပြင်းပုံနဲ့ရောက်လာအဲ့ဒီအခါမှာသူတို့တွေကဘာလုပ်နေလဲဆိုလို့ရှိရင်ဆူတောင်းနေဆူတောင်းတဲ့အခါမှာဘာဆင်းလဲဆိုရင်ဝိညာဉ်တော်ဆင်းလူတယောက်ကအသက်ရှင်ဖို့အတွက်ဘာကိုရှူရလဲဆိုလို့ရှိရင်လေကိုရှူရတယ်ဒါပေမဲ့အဲ့ဒီနေရာမှာသူတို့ဝင်လာတဲ့လေကသူတို့ရှူနေကြလေမဟုတ်ဒီခန္ဓာကိုယ်ကြီးအသက်ရှင်ဖို့ရှူနေကြလေမဟုတ်ပဲနဲ့သူတို့ရဲ့အထက်ကနံဝိညာဉ်အတွက်တကိုးနဲ့ဖြစ်ပြီးတဲ့ဖရားရဲ့ဝိညာဉ်တော်လေပြင်းပုံနဲ့ဖွဲ့လာတယ်ဆူတောင်းခြင်းဆိုတာဘာနဲ့ထူလဲဆိုလို့ရှိရင်အသက်ရှူတာနဲ့ထူတယ်အာမင်ဘာကိုရှူလဲဆိုလို့ရှိရင်အခုတဘာဝဒီလေကိုရှူတာမဟုတ်ပဲနဲ့ထာဝရဘုရားရဲ့ဝိညာဉ်တော်ရဲ့လေကိုရှူတာနဲ့ထူတယ်ဆူတောင်းတဲ့သူကအသက်ရှူနေခြင်းပဲဒါကြောင့်ဆူတောင်းတာရက်လိုက်လို့ရှိရင်ကျွန်တော်တို့ကအသက်ရှူတာရက်လိုက်တာနဲ့ထူတယ်ဒါပေမဲ့ဒီဒီခါသူတို့ဆူတောင်းတဲ့ကာက तू ကရိုးရိုးဆူတောင်းတာမဟုတ်ဘာနဲ့ဆူတောင်းလဲဆိုလို့ရှိရင်ချားတော့ပါတာစကားနဲ့တို့အဲ့ခါမှာဆူတောင်းကြပြီ။ဘဲတော်ရဲ့အထဲကိုဝင်တော့မယ်ဆိုရင်တကားကနေဖြတ်ရတယ်။ပြီးတဲ့ခါကျမှဒေါ်ဘီအထဲမှာဗစ်ဆိုတဲ့တန်ရှင်းဆုံးဌာနလေးကိုဝင်တဲ့ကလကာကိုဖြတ်ရတယ်။အဲ့ကလကာလေးကိုဝင်တဲ့သူကအသွေးပါတဲ့သူပဲဝင်လို့ရတယ်။ဒါကြောင့်မလို့ယေရှုရဲ့အသွေးသုံးပြီးတဲ့ခါဗိမ္မာန်တော်ရဲ့ကလကာနှစ်ချမ်းခွဲသွားပြီးမရှိတော့ဘူး။ကျွန်တော်တို့ကအတန်ရှင်းဆုံးဌာနလေးကိုအတားအဆီးမရှိဘဲနဲ့ကျွန်တော်တို့ဝင်လို့ရတယ်။ဂျိဘရာဟိမင်းကအဲ့ထဲမှာအတန်ရှင်းဆုံးဌာနလေးကိုသူကအမြဲဝင်လို့မရဘူး။ဖြစ်ချီယာနေဆိုတဲ့အစ္စရေလလူမျိုးတွေရဲ့အဖြစ်ကိုဖြေတဲ့ကိုစားပြုအနေနဲ့ဂျေဘရဟိမင်းကြီးဟာအသင်ရှင်ဆုံးဌာနတွေကိုဝင်ရတယ်။အဲ့မှာဖျားနဲ့ဂျေဘရဟိမင်းနဲ့ကမိဌာနဖွဲ့ရတယ်။မြန်မာစကားနဲ့ဖွဲ့လို့မရဘူး။အစ္စရေလဘာသာစကားဟေဘရဲဘာသာစကားနဲ့လည်းဖွဲ့လို့မရဘူး။ဖျားလည်းသူ့ဟေဘရဲစကားနဲ့မပြော၊သူကလည်းဖျားကိုဟေဘရဲစကားနဲ့ပြောလို့မရဘူး။အဲ့မှာ तू ကဘာနဲ့ပြောရလဲဆိုတော့ဖျားခင်ရဲ့ကောင်းကင်ဘာသာစကားနဲ့အဲ့မှာ तू ကအသင်ရှင်ဆုံးဌာနတွေမှာဖျားနဲ့မျက်နှာချင်းဆိုင်ပြီးပြောရတယ်။အတန်ရှင်းဆုံးဌာနထဲမှာသူနေတဲ့ခါသူရှိမှခေါလောင်းလေးနဲ့ချိန်ထားတယ်။ခေါလောင်းတဲ့ညီသွားပြီးသူတေသွားပြီးသူအပြစ်ရှိတဲ့အတွက်သူဘုရားဘုန်းထဲမှာနေလို့မရအောင်တခါလဲလဲတယ်။အခုအားလုံးကအသွေးတော်အဖြစ်ဝင်လာပြီ။တဲတော်လေးကိုရောက်ပြီ။ရွှေမီးကုန်ရှိတယ်။ရှိတော်ကုန်ရှိတယ်။လက်တာအောင်မီးရှို့ရချင်းဆူတောင်းချင်းရှိတယ်။ညမောက်တော်ထဲမှာရှိနေတဲ့တတ်တေကအခြားသောဘာသာစကားဘုရားရှိခိုးတာဆက်ရခါမှာဘုရားရှိခိုးအခြားသောဘာသာစကားပြောနေတယ်။ပင်နေကုတ်တည်နေဆိုတာဘာမွေးဖွားတဲ့နေ့လဲဆိုတော့အသင်းတော်မွေးဖွားတဲ့နေ့အသင်းတော်မွေးဖွားတဲ့နေ့မှာဘုရားကဘာကိုပြန်ပေးလဲဆိုလို့ရှိရင်ဒီအခြားသောဘာသာစကားကိုဘုရားသခင်ကပေးတယ်ဒီမှာဘုရားသခင်ရဲ့အသင်းတော်ဘယ်နှယောက်ရှိဘုရားရဲ့ဖိမ့်မှန်တော်ဘုရားရဲ့ဖိမ့်မှန်တော်ဆိုတာဘာစကားစပြောနေလဲဆိုတော့အခြားသောဘာသာစကားစပြောနေတာအခြားသောဘာသာစကားပြောရမယ်ဟာလေလုယအခြားသောဘာသာစကားပြောနေတဲ့အချိန်ကအတန်ရှင်းဆုံးဌာနတော်တွေရောက်နေချင်တယ်ဆင်းရဲဌာနတွေမှာအခြားသောဘာသာစကားမပြောဘူးကဘာဦးကျန်တိကတော့မြေကြီးကိုဘုရားကပြန်ပြီးဖန်ဆင်းတာကဘာဦးကျန်အခန်းကြီး2မှာတော့ဘုရားကအနာယူကဘာဦးကျန်3ရောက်တော့စာရန်ပေါ်လာအာထံကိုဘုရားကဖန်ဆင်းပြီးတဲ့အခါမှာဖန်ဆင်းတာအာလုံးပြည့်စုံသွားပြီဖြစ်လို့တဲ့သူပြန်ပြီးအနာယူတော့မယ်ဆိုပြီးတော့အဲ့ဒီကိုဥပုံနေဆိုတဲ့စပအနေနဲ့ဘုရားအသတ်မှတ်တယ်ဥပုံနေဆိုတာကလန္ဒါထဲမှာအရင်ပါတာမဟုတ်ဥပုံနေဆိုတာလူကိုဖန်ဆင်းလိုက်လို့ဘုရားကလူကြောက်ပြီဖြစ်တဲ့ပဲသူနေစရာမလိုတော့အဲ့ဒါကြောင့်မလို့ဘုရားအဲ့ဒီတက်တဲ့အနေနဲ့ငါဘာသွားတော့မဆိုငါဟောလီဒေးသွားမယ်ဆိုပြီးတော့ဘုရားကဘာသွားလဲဆိုဟောလီဒေးသူ့ရဲ့ကောင်းကင်နိုင်ငံကိုပြောင်းသွားတယ်။ဘာကြောင့်လဲဆိုဘုရားသူနဲ့တူတဲ့အာတံကိုဘုရားဖန်ဆင်းတာ။အဲ့ဒီမှာဘယ်သူအလုံးမလုပ်တော့လဲဆိုဘုရားကိုယ်တိုင်အလုံးမလုပ်တော့အဲ့ဒါကဘာဦးချက်နှစ်ဖြစ်တယ်။ကဘာဦးချက်နှစ်ကဥပုံလေးဘုရားခင်ကိုယ်တိုင်အလုံးမလုပ်တော့ဣသရေလလူမျိုးတွေကမောရှေရဲ့ပြည့်ညတ်ထဲမှာဘာကိုစောင့်ရှောက်ရလဲဆိုရင်မောရှေရဲ့ပညာမှာဥပုံနေကိုသူတို့စောင့်ရှောက်ရတယ်။ဥပုံနေမှာသူတို့တွေကအလုပ်လုပ်လို့မရဘူး။လူလည်းအလုပ်လုပ်မရဘူး။တရိတ်ဆန်လည်းအလုပ်လုပ်လို့မရဘူး။လူကာခန်းကြီး73အငယ်30မှာဖန်ဆင်းကံတွေကစီကံချုပ်ဖောက်လို့မရဘူး။ဘသူတော်ဖောက်လို့မရဘူးလဲဆိုတော့နတ်ဆိုးလည်းဖောက်လို့မရဘူး။ဆက်ရှင်နှစ်ပတ်လုံးအမျိုးသမီးတစ်ယောက်ကိုဖမ်းလာတယ်။ဒါကအလုပ်မလုပ်ဘူး။အဲ့ဒီက off day hallelujah ။ဒါပေမဲ့သူကမလုပ်တာလည်းဆိုလို့ရှိရင်ယောဂနှိမ့်ဆက်ထားတယ်ဆက်ရှင်နှစ်ပတ်လုံးအဲ့အမျိုးသမီးကအဲ့ခါမှာခါကုန်းနေတယ်။တကယ်တမ်းတော့အဲ့ဒီကဥပုံနေဥပုံနေဆိုတာတကယ်တော့ဘယ်သူမှအလုပ်မလုပ်ပါဘူး။ဘယ်သူတော်အလုပ်မလုပ်ပါဘူးလို့ဆိုတော့အဲ့ဒီ infirmity ဆိုတဲ့နတ်ဆိုးလည်းအလုပ်မလုပ်ပါဘူး။နတ်ဆိုးတာကြောင့်မလို့ယေရှုကိုတွေ့အញ្ញကြောင့်ကိုတော်နဲ့ကျွန်တော်တို့ကိုမနေထုတ်ပါနဲ့လေယေရှုကဘာမှမပြောရသေးဘူး။လူသားကိုဖန်ဆင်းပြီးကလေးကဥပုံနေဆိုတာရောက်ကျွန်တော်တို့လောကကိုရောက်လာတဲ့နေ့ကလေးကစာရကအလုပ်လုပ်ပြီးမရှိတော့ဘူး။ဒါပေမဲ့စာရကစိတ်ကပေါက်တယ်။ဒီနေ့ဒီအလုပ်ကြိုးစားတော့မယ်။ယေရှုလာတဲ့အခါအဲ့ဒီအမျိုးသမီးကခါတဲ့တဲ့သွားတယ်။ဒါကိုဖာရီရှဲတွေကမြင်တဲ့အခါဥပုံနေမှာယေရှုအလုပ်လုပ်လို့စိတ်ဆိုးတယ်။
ယေရှုကပြန်ပြောတယ်ဥပုံနဲ့မှာငါအလုပ်လုပ်တာမဟုတ်အလုပ်လုပ်တဲ့သူမရှိဘူးသွားပြီးရှက်ခိုင်းလိုက်တယ်ရှက်တော့မင်းအဲ့လိုအားလုံးရှက်ခိုင်းဥပုံနဲ့ကလန္နာကြောင့်အနာရှူပါကိုကျွန်တော်တို့ချောင်းဥပုံနဲ့ဆိုပေါ်လာကျွန်တော်တို့ချောင်းဖယားတကယ်အနာရှူတယ်အာတန်ပေါ်လာတဲ့အတွက်ဖယားတကယ်အနာရှူပါဘာကြောင့်ကျွန်တော်တို့ကဂူထဲမှာအောင်းလာတယ်ကျွန်တော်တို့ရဲ့အလုပ်ကဒီနေ့အလုပ်လုပ်နေတဲ့နတ်ဆိုးကိုကျွန်တော်တို့ရှက်ပြရတော့ကျွန်တော်တို့ရဲ့ပစ္စတ်ကခြားတော့မှာသတိနာပြောခြင်းမဟုတ်ဘူးရက်လိုက်လို့မရဘူးကျွန်တော်တို့ပြောရမှာဘာလို့ဆိုအဲ့ဒီခြားထဲမှာဝိညာဉ်တိုက်ပွဲဖြစ်နေတယ်။အဲ့ဒီခြားထဲမှာလူတွေကနေရရှိ။ဟာလေလုယ။အာတန်ရဲ့နံရိုးတွေကနေဘုရားကဆွဲထုတ်ပြီးတော့အေဝါကိုဖန်ဆင်းတယ်။အေဝါဆိုတာခြားထဲမှာမရှိဘူး။အေဝါဆိုတာအာတန်ရဲ့ထဲမှာမရှိဘူး။အေဝါဆိုတာအသင်းတော်ကိုဖုံးဆောင်တယ်။ဒီမှာခေါင်းဆောင်လုပ်မဲ့သူဘုရားရဲ့အမှုကိုဆောင်မဲ့သူ။ကောင်းကလေးမများနဲ့။တင်းတဲ့ဒီဇိုင်းပဲကိုတင်မကြိုက်။အဲ့ဒီဒီဇိုင်းပဲအခြားနေရာလာတာမဟုတ်ဘူး။အဲ့ဒီဒီဇိုင်းပဲတင်းရဲ့ထဲထွက်လာ။အဲ့ဒီဝိညာဉ်သားသမီးတွေကျွန်တော်တို့ထဲရထွက်လာ။အဲ့ဒီလူကိုပြောင်းပေးရမယ်လို့ကကျွန်တော်တို့ရဲ့တာဝန်ဖြစ်တယ်။အကောင်းဆုံးသောအမှုတော်လုပ်ငန်းဆိုတာဘုရားကကျွန်တော်တို့ကိုအစင်သစ်ပြင်ဆင်ပြီးသားကိုကျွန်တော်တို့လာအပ်တာပေါ့။အဲ့ဒီအကောင်းဆုံးသောအမှုတော်လုပ်ငန်းကအာထံကမွေးထုတ်ရတယ်။အာထံရဲ့အထင်ကပြထွက်လာ။ဒေရှုရဲ့ဒေချင်းကဘလို့သမီးဆိုတဲ့အသင်းတော်ပေါ်ထွက်စီ။အာထံရဲ့အထင်ကအေးဝါဆိုတာပေါ်ထွက်စီ။အာထံကအိတ်လိုက်တာမဟုတ်အာထံကတည်လိုက်တာခဏ။ယေရှုကခဏတည်တဲ့အတွက်အသင်းတော်ဆိုတာပေါ်ထွက်လာ။မိကိုကိုမိမိအသေးပခံတတ်ရင်အေးဝါမပေါ်လာနိုင်ဘူး။အာမင်။အေးဝါဆိုတာတည်နေတဲ့အချိန်မှာဘုရားသခင်ပုံပွဲတဲ့အရာဖြစ်တယ်။ကျွန်တော်တို့ထဲကထွက်လာမဲ့ ministry တွေကျွန်တော်တို့ထဲကထွက်လာမဲ့ disciple တွေကျွန်တော်တို့ထဲကထွက်လာမဲ့ဝိညာဉ်သားသမီးတွေအားလုံးကကျွန်တော်တို့ဘလိုမျိုးအနေနဲ့ပဲရနိုင်လဲဆိုရင်မိမိကိုကိုမိမိအသေးခံခြင်းအားဖြင့်ပဲရနိုင်မယ်။ကိုကိုကိုဖို့နဲ့နေဆက်ရမယ်။ကိုကိုကိုအသေးခံရမယ်ဆက်ဆက်ပြုဖိုင်းပြရမယ်။ကျွန်တော်တို့ဒီမြောက်တော်ရှင်းပူဆိုရမယ်။မိမိထွက်လာလိမ့်မယ်။ဒီနေ့ကျွန်တော်ဖိတ်ခေါ်ပြောင်းအောင်။အဲ့ဒါဗာလေးဆိုတော့ကျွန်တော်တို့ပုံဝင်ချင်ကျွန်တော်တို့ပြောင်းလဲဖြစ်ရမယ်။ဝိညာဉ်သားသမီးတွေကိုပြောင်းလဲစေချင်ကိုကတောင်းဝင်ယူရမယ်။ကောင်းတဲ့အရာတွေကိုအဲ့လိုပြောင်း။ကောင်းတဲ့အရာအဲ့သူများလှုပ်ထားပြီးသားသူများတွေကထွက်တဲ့အရာကိုကကောက်စားလုပ်လိုက်တာ။သူများတွေကထွက်တဲ့အရာကောက်စားလို့ကိုထဲကထွက်မှာကိုသားသမီးလို့ပြော။ကိုရဲ့ ministry ကိုလုပ်နေတဲ့အမှုတော်ကဏ္ဍအားလုံးအပြောင်းလဲလုပ်လို့ရတယ်။အဲ့ဒါအရင်ကောင်းတဲ့တိုးတက်နေတဲ့အမှုတော်ဆိုတာသင်အားဖြင့်ဖြစ်လာမှာဖြစ်တယ်။မကြမ်းပါလားယူကြည့်ပြီးတော့ကောင်းလေးမတတ်နိုင်လေ။အစမပြေလားယူကြည့်ပြီးကောင်းလေးမတတ်နိုင်လေ။အဲ့ဒါယူမိတ်ပေးလိုက်လေပြောင်းလဲပလိုက်။ဒါယေရှုကလူတယောက်ကိုနှစ်ဆိုးနဲ့ထုတ်တယ်။အဲ့ဒီနှစ်ဆိုးကထွက်သွားတယ်။ထွက်သွားတော့ဒီလူရဲ့တရားတွေထွက်သွားပြီးတော့ဘာသွားရှာလဲဆိုလို့ရှိရင်သူ့အတွက်အစင်ပြေမဲ့နေအောင်သွားရှာတယ်။နှစ်ဆိုးကပြောတယ်ဒီနေရာကတော့နေလို့အဆင်ပြေဘူး။နေလို့အဆင်မပြေဘူး။အဲ့တော့ဘာလုပ်လဲဆိုတော့အရင်အဆင်ပြေတဲ့နေရာပဲနေရာဆိုအရင်ကမောင်းထုတ်ခဲ့တဲ့နေရာအဲ့နေရာကိုသူကပြန်သွားတာ။အခုသွားတဲ့ကတယောက်တည်းမသွားအဖွဲလိုက်သွားတယ်။ဟိုဘက်ကကြတော့သူ့ဘယ်သူမှမနှင်ထုတ်ဒါပေမဲ့သူကနေလို့အဆင်မပြေတာ။ဒီဘက်ကကြတော့နေလို့အဆင်မပြေဘူးဒီဘက်ကကြောင့်နှင်ထုတ်တဲ့နေရာတင်းရဲ့အိတ်တင်းရဲ့မိသားစုတင်းရဲ့ဟုံးစဲဖယားချောင်းပတ်ဝန်းကျင်ဟာနှဆိုးပဲနှင်ထုတ်တဲ့နေရာမှာဖြစ်ပါလေ။နတ်ဆိုးနေလို့အဆင်မပြေတဲ့နတ်ဆိုးလို့နတ်ဆိုးမလာချင်တဲ့အဖြစ်ပါစေ။ဟာလေလုယ။ဘုဆက်ကတော့အခါခါမောင်းထုတ်တယ်။ဒါပေမဲ့အသက်တာကနတ်ဆိုးနဲ့ပျော်နေတယ်ဆိုရင်မောင်းထုတ်တဲ့နတ်ဆိုးကပြလာမှာပဲ။ဒါပေမဲ့တင်းရဲ့နေရာကနတ်ဆိုးတော့မနေထုတ်ဘူး။ဒါပေမဲ့နတ်ဆိုးနေလို့မပျော်တဲ့နေရာဖြစ်နေတယ်ဆိုရင်နတ်ဆိုးကတင်းနေတဲ့နေရာတင်းရဲ့ဖောင်ပြီးအိမ်ကတင်းရဲ့ပတ်စံအိမ်ကတင်းရဲ့ကိုယ်ခန္ဓာတင်းရဲ့ပုံစံတင်းရဲ့ဟုတ်စေဖျားချောင်းအရာကတိတိမိသားစုအရာကတိတိဖျားရဲ့မျက်မှောက်တော်ချိန်ဖို့တဲ့နေရာဖြစ်ပါစေတင်းရဲ့လက်ထဲမှာကောင်းစားခြင်းနေရာမတော်တဆရောက်လာမှာမဟုတ်တင်းရဲ့လက်ထဲမှာအရန်တော်တဲ့အမှုတော်ဆောင်နေရာမတော်တဆရောက်လာမှာမဟုတ်တင်းရဲ့ဖျားတစ်ခုလားဒါဝိကတောင်းမယူတဲ့နောက်ဒါမဲ့မျိုးဆက်တွေကိုခေါလိယကြီးတွေနဲ့တွေ့ခံရပါစေဆိုပြီးမထားခဲ့ဘူးအဲ့ခေါလိယကြီးတွေကိုတတ်နိုင်တဲ့တပည့်တွေကိုဝေလုံးခဲ့တယ်ကိုရရကညီလေးကိုတောင်းပေးဖို့ရတဲ့အထက်ကထွက်လာပါဘူး။တန်ရှင်သောဝိညာဉ်တော်ဘုမာချင်းမှုနဲ့ဆိုတော့အမြင့်မှချင်းမှုတယ်။ဒါကြောင့်မလို့နေတော်အရမတဲ့။ဘုရားသခင်ကစမ်းရည်ကိုပဲစီစဉ်စေတယ်တဲ့။စမ်းရည်ဆိုတာကယ်တင်ခြင်းကိုပြောတာ။တန်ရှင်သောဝိညာဉ်တော်ကယ်တင်ခြင်းကဲ့သို့သောဝိညာဉ်တော်ကတင့်ထဲမှာလာတယ်။အဲဒါဘုမာရှိလို့ဆိုတော့နေတဲ့အရပဲရှိတယ်လို့။ဒါပေမဲ့မြင့်သောအရမမြည်ကိုပေါက်စီတယ်တဲ့။နေတော်အရမစမ်းရည်ဒါပါလေကယ်တင်ခြင်း။ဒါပေမဲ့မြင့်သောအရမမြည်ဒါပါလေဘိသိက်ခြင်း။ဘိတ်သိက်ခြင်းကြတော့ဗမာရှိတဲ့သူပဲရတယ်ဆိုတော့မြင့်နေချက်တက်လာမှရတယ်။အဲ့ဒီအချက်မှကျတော့ဘာရှိလဲဆိုတိုက်ပွဲရှိ။ဒေရုရှလင်ဆိုတာလေမြင်တော်ချက်။ဒါကြောင့်ကိုးကွယ်တဲ့ခါလေတောင်ပေါ်သွားမှလားတဲ့
ယေရုရှလင်သွားမှာဆိုဘာကိုပြောလဲဆိုတော့ကိုယ်ွယ်တဲ့နေရာကိုသွားအဲ့နေရာမှာသွားကိုယ်ွယ်မလားဆိုပြီးရှမာရိမျိုးသမီးကမေးတယ်ဒါကြောင့်ကိုယ်ွယ်တဲ့အရက်ဆိုတာဘာကိုပြောလဲဆိုမြင့်သောအရက်လို့ပြောတာယေရုရှလင်မြို့မှာတောင်၃တောင်ရှိတယ်ပရမတ်တောင်ကအော်ဖီလာလို့ခေါ်တယ်ပရမတ်တောင်အော်ဖီလာနည်းနည်းနေတယ်သူကနောက်တစ်တောင်ကကြတော့သူကဇီယုန်တောင်ကိုခေါ်တယ်အော်ဖီလာတောင်ရဲ့ဇီယုန်တောင်ရဲ့နောက်ဆုံးတောင်ကကြတော့သူကမော်ရီတောင်ကိုခေါ်တယ်အဲ့သုံးတောင်ကပမာရှိတယ်ဆိုယေရုရှလင်ထဲမှာရှိတယ်။မောရိတောင်ဆိုတာဣဇက်ကိုသွားပြီးတော့အာဗြဟံပူဇော်ခဲ့တဲ့နေရာ။အော်ဖီလာတောင်ဆိုတာဘယ်နေရာလဲဆိုရင်ယေရှုကညလုံးကဲတဲ့သူသွားရှုံနဲ့လူပြီးတော့ရှီလောင်ကံမှာသွားဆေးဆိုအဲ့ရှီလောင်ကံဆိုတာပမာရှိတယ်ဆိုအော်ဖီလာတောင်။တပည့်တော်တွေအထက်ခံအစုတောင်းတာကမောရိတောင်ပါ။အဲကြောင့်တို့ဒီယေရုရှလင်မှာပဲပထမအော်ဖီလာကရှိခံ။ဒါကြောင့်မို့သင်တဲ့ကျွန်တော်ဟာဖျားအောင်ရှာတဲ့ကဖျားကျွန်တော်တို့ဘလို့အနေနဲ့ထင်ရှားတယ်ရှီလောင်ကမှာရေသွန်းစေးတရားအစားမျက်စိကန်နေတယ်ဘာမှမသိဘူးဒါပေမဲ့တရားခရစ်တော်ရဲ့အသွေးတော်အဖြစ်ယေရှုကရေကိုအသွေးပြောင်းလိုက်တယ်သူစပြည့်ပြောင်းလိုက်ခရစ်တော်ရဲ့အသွေးတော်အဖြစ်ပရိညာတရားတစ်ထဲမှာကျွန်တော်တို့ကမျက်စိပြန်ပွဲတဲ့သူတွေဖြစ်လာအဲ့ဘာမှရောက်ပါလိမ့်တယ်အဲ့ဒါအော်ဖီလာရောက်အော်ဖီလာဆက်ပဲရှိမဖျားဒီချက်မြင့်နေတဲ့အောင်လာစီချင်တယ်အဲ့နေရာပါလဲဆိုဇီအုံတောင်ဖြစ်တယ်ဇီအုံတောင်ဟာကျွန်တော်တို့ကိုကဲလွတ်တော်နေတာဖခင်ကကျွန်တော်တို့ကိုကဲတင်ခြင်းပဲပေးချင်တာပေါ့ရန်သူရဲ့လက်ကနေလည်းဖခင်ကကဲလွတ်ခြင်းနဲ့ဖခင်ဖြစ်တယ်အဲ့ဒါဖခင်ရောက်တဲ့သူဆိုဇီအုံတော်ရောက်တယ်ဇီအုံတော်ရောက်တဲ့သူတွေကငါဆိုးရဲ့နှိမ့်ဆက်ခြင်းနဲ့လွတ်မြောက်သွားတယ်အာမင်ဒီမှာရှိတဲ့သူတွေဖခင်ကအလုံးကျွန်တော်တို့ဖခင်ကကဲတင်ခြင်းပဲမပေးချင်ဘူးအပြစ်တွေကိုသွားပြီးရှိတော်ပြမှာဆေးဆိုပြီးမျက်စိကန်းနေတဲ့မျက်ကိုမျက်ကန်းကြီးကိုဖခင်ပြင်တော့ရေနဲ့ပဲမဆေးချင်ဘူးနောက်ကဘတော်လည်းပဲမစည်းချင်ဘူးအသွေးတော်လည်းပဲမစည်းချင်ဘူးဘုရားညာကျွန်တော်တို့ကိုလွတ်မြောက်ခြင်းနဲ့ပေးခြင်းတယ်ဒါဆိုဘုရားဘာလဲပေးခြင်းဆိုဘုရား salvation မှာမပေးခြင်းဘုရား deliverance နဲ့ပေးခြင်းဘုရားအားလုံးကို deliverance ယောဂါအနေနဲ့ deliverance ဆိုတဲ့အချင်းရခြင်းတယ်အာမင်ဘုရား healing နဲ့ deliverance ကိုတင်ပေးခြင်းအာမင်အဲ့တော့ဇီယုန်တောင်လာခဲ့ရ Mori တောင်ဆိုတာဘိမှန်တော်ရှိတဲ့နေရာအဲ့နေရာကအထက်ခံရှိတဲ့နေရာအဲ့နေရာအထက်ခံအဲ့ဒီမှာဒီဇိုင်းပဲတွေကဘုရားသခင်ကိုဆယ်ရလုံးလုံးဆုတောင်းခဲ့တယ်။အဲ့ဒီမှာဘာဆဲလာလဲဆိုကောင်းကင်ကလေပြင်းမှုနဲ့ဆဲလာ။ကျွန်တော်တို့ဘုရားကိုရှာတဲ့အခါမှာ salvation ဆိုတဲ့ offering ပဲမသွားပါနဲ့။ကျွန်တော်ဘုရားသခင်ကိုရှာတဲ့အခါမှာကျွန်တော်တို့ Zion တောင်ဆိုတဲ့ deliverance ကိုလည်းယူပါ။အချို့တွေတရားရှိမှဆုတောင်းလာတာခံတယ်လက်တင်ဆုတောင်းခံတယ်ဘာရလဲ။ deliverance ရ။အချို့တွေယေရှုလက်ခံခြင်းနဲ့သူလက်ထောင်ဆိုရင်ဘာရလဲ။အဲ့ဒါ offering ရောက်ပြီ။အဲ့ပါလေကယ်တင်ခြင်းရပြီ။တင်မျက်စိပွင့်သွားပြီ။ဒါပေမဲ့မျက်စိပွင့်ပြီးဘာလို့အောင်လဲ။ဆရာတွေအားဖြင့်ဒါမှမဟုတ်လည်းနှုတ်ကပတ်တော်အားဖြင့်တင်ကဘာရှိပါ့မလို့လွတ်မြောက်ခြင်းမင်္ဂလာ။ချင်းချင်းအမင်္ဂလာတွေမနေပါနဲ့။အဲ့ဒီထဲမှာနေစရာအကြောင်းလုံးဝမရှိ။အဲ့ဒါကကျွန်တော်လွတ်မြောက်။ဘယ်တော့လဲကျွန်တော်ဇီယုန်တောင်တော့။ဒါပေမဲ့အချို့တွေကဇီယုန်တောင်မှာပဲနေတယ်။ကဲတင်ခြင်းမင်းမရအောင်။တမန်တရားကိုသိတဲ့ဖြစ်ကျွန်တော်ကထူတရားကျွန်တော်တို့လွတ်ချင်းပေးနေတယ်။ကျွန်တော်တို့ဘုရားတရားကျွန်တော်တို့ဘုရားရှိအောင်ကံပါလို့မသွားသေးချင်ဘူး။ဝိညာဉ်မျက်စိမှာမပွင့်တဲ့ဘုရားကျွန်တော်တို့ကိုဇီယုန်တောင်ဆိုတဲ့ deliver ဘုရားကလွတ်မြောက်ခြင်းနဲ့ပေးခြင်းဘုရားကအားလုံးလွတ်မြောက်ခြင်းဒေချာရခန်းကြီးဆက်နေငွေ3တင်တို့မတော်တော်စင်ကဲတင်ခြင်းဆိုင်ရပြန်ပူနိုင်ရေးကြည့်ဘုရားကျွန်တော်တို့ကဲတင်ခြင်းဆိုင်ရတွင်းမှာရှိမခက်ခါဘူးတွင်းတို့တွင်းဆိုတဲ့ကကဲတင်ခြင်းကတွင်းမှာမဟုတ်ဘူးမာရိမျိုးသမီးရေတိုးသားခတ်တဲ့ယာကုပ်ရဲ့ရေတွင်းကတွင်းမှာရှိအဲ့ဒီမှာပဲသွားပြီးတော့ငါတို့ဘိုးဘေးတွေကဒီမှာပဲခတ်တာလေ။ဒါပေမဲ့ယေရှုကပြောတယ်။ဒီကိုလာပြီးရေခတ်ခြင်းနဲ့၎င်း၊ရေငတ်ခြင်းနဲ့၎င်း၊ကင်းဖို့အတွက်ငါရှိူလာမယ်။ငါလည်းရေတွင်းမယ်။ငါလည်းရေပြီးငါရှိမှာတော့။ဒါပေမဲ့ငါရဲ့ရေတွင်းကတွင်းမဲမဟုတ်ဘူး။ငါရဲ့ရေတွင်းကကယ်တင်ခြင်းဆန်းရွယ်တွင်းတို့အများဖြစ်တယ်။ဘုရားသခင်ရဲ့ရေတွင်းကကယ်တင်ခြင်းဆိုတဲ့ကောင်းကင်သွားဖို့ပဲပို့ပြီးတော့မခတ်နဲ့။မိုးပြီးတော့လာမတောင်းနဲ့။ကျမ်းမာခြင်းလို့မိုးပြီးလာမတောင်းနဲ့။ဝမ်းမြောက်သောစိတ်နဲ့ကယ်တင်ခြင်းဆန်းရွယ်တွင်းတော်လာခြင်း။တဲ့လို့လွတ်မြောက်တဲ့ကျမ်းမာတဲ့ဘဝနဲ့ပဲမနေချင်ဘူး။တရှိသောဝိညာဉ်တော်ရဲ့ပဋိဆန်ဆိုတဲ့မော်ရီတောင်ဝိညာဉ်တော်ရဲ့ပဋိဆန်ဆိုတဲ့တရှိသောဝိညာဉ်တော်ပိတ်တဲ့မော်ခန်နဲ့မော်ရီတောင်လာခဲ့တော့အဲ့တောင်ကနေတော့ဘုရားကဒီနေ့ပြောနေပြီ။တရားဖြစ်တဲ့လူတွေကနာပြောက်ရတော့တရားဖြစ်တဲ့လူတွေချစ်ရအောင်။တရားဖြစ်တဲ့ဘုရားကကောင်းကင်ဘက်ကနေလာတော့တရှိသောဝိညာဉ်တော်ပိတ်တဲ့မော်ခန်မှာစိတ်တကြနေတဲ့ပုံနဲ့မနေနဲ့တော့ဝိညာဉ်တော်ရဲ့ပဋိဆန်ထဲမှာလာနေ။အဲ့ဝိညာဉ်တော်ပဋိဆန်ထဲမှာတကူခံရလိမ့်မယ်။ရှိဝတ်တဲ့ပြန်ဖြစ်စေလိမ့်မယ်။မွေယိုမွေနဲ့ရွှေလင်းယုံတွေကချတဲ့အခါရွှေ
ွှေလင်းရုံကမြေကြီးပေါ်မှာမွေးကိုချလို့မရဘာလို့ဆိုမြေပြင်ဟာမွေးကျွမ်းတဲ့နေရာဖြစ်တယ်ရေပေါ်မှာလည်းချလို့မရဒီနေရာတွေကဒီတိရိစ္ဆာန်ကသူတိတ်ကျွမ်းတယ်မွေးဆိုတာစာတန်အောင်ပုံဆောင်တယ်သူကျွမ်းတဲ့နေရာမှာသူ့ကိုကျွန်တော်တိုက်လို့မရရွှေလင်းရုံကမွေးကိုဘယ်လိုခြိဝါတော့ကောင်းကင်ကိုခြိဝါအဲ့ဒီကောင်းကင်မှာသူ့ရဲ့အစွမ်းကိုပြနိုင်တယ်အရင်ချင်းသူ့မှာမရှိတော့သူ့မှာတကိုးမရှိအဲ့နေရာကသူကျင်လည်နေကြနေရာမဟုတ်တဲ့အတွက်သူ့ကိုအဲ့ဒီကိုဖခေါ်ွားရင်မွေဟာအဲ့နေရာမှာဘာမှမလုပ်တတ်တော့ဘူး။အဲ့ဒီမြင့်သောအရက်အဲ့နေရာကဘသူကျွမ်းတဲ့နေရာလဲဆိုရွှေလင်းရုံဒီကောင်လှုပ်ပြီးလဲပြန်ဖမ်းလို့ရတယ်။အဲ့ဒါဖေထဲမှာလည်းဒီတော့အဲ့ဒါဖေထဲမှာဆိုမြင့်သောအရက်မှာဘသူကျွမ်းတဲ့နေရာလဲဆိုရွှေလင်းရုံကျွမ်းတဲ့နေရာ။ခန္ဓာကိုယ်မှာယောဂရှိတယ်။ခန္ဓာကိုယ်မှာမလွတ်မြောက်ဘူး။စိတ်ပင်ပန်းနဲ့စိတ်တကြတယ်။မိုင်းတိုင်းနဲ့ကိုယ်တော်မစားပါဆိုဆူတောင်းလို့လုံးဝမရလုံးဝမရဘယ်လိုသွားမှာလဲဆိုရင်ကျွန်တော်တို့ကအတန်ရှင်ဆုံးဌာနတွေကိုသွားတယ်အဲ့ဒါအမြင့်ဆုံးနေရာဖြစ်တယ်အဲ့နေရာကဘယ်သူမသိတဲ့မကျွမ်းတဲ့နေရာစာတန်လုံးဝမကျွမ်းတဲ့နေရာစာတန်အဲ့နေရာဟာလားမနေအဲ့နေရာကပြောတဲ့ဘာသာစကားလည်းသူနားမလဲအဲ့နေရာမှာဖျားတဲ့လူပဲအဲ့လိုရှိရှိဝတ်တပည့်တွေတင်ပြတာတေးစီတက်တဲ့အစိတ်တော့ကိုတောက်ဆိုင်တော့ဘီဥပတယ်ဘာဖြစ်လို့လဲအဲ့နေရာကစာတန်မကျွမ်းတဲ့နေရာဖြစ်တယ်ဖျားရဲ့မြောက်တော့ပြင်းပြင်းထန်ထန်ရရှိမှာဖျားတကယ်တော့မိသားရဖွဲ့တယ်အခြားသောဘာသာတကားနဲ့စာနာမလို့ဒီနေရာကိုကျော်လို့အေဖန်ဩဝါဒစာအခန်းကြီး1အငယ်6ဘုလူကအခြားသောဘာသာတကားနဲ့ပြောလို့တော့ငါအခုကောင်းကင်အရက်မှာနေရာကျနေတယ်ကောင်းကင်အရက်မှာနေရာဘုလူရှင်းတဲ့စာကကောင်းကင်အရက်ကအကြောင်းသူပြတာမင်းကြောင်သူရေးနေတဲ့နေရာဆိုဖာထိုင်ကိုဝါနေမို့သူရေးနေတဲ့နေရာထောင်တွေကနေပြီးတော့ကောင်းတဲ့ထောင်ပြေးပြေးရောက်ရောက်ဘေးရက်ကွက်မှာနေနေတင်နေတဲ့နေရာကိုဒီဟာကောင်းကင်ဘုံဖြစ်အောင်ဒီခရီးနေ You are created person They are created man and woman of God ဘာကြောင့်မလို့ဘောလူကိုထောင်ထဲမှာဖြစ်နေပြီမဲ့နတ်ဆိုးကဟာဒီနေရာကလာလို့မရဒီနေရာကငါအတွက်နေဖို့အဆင်မပြေဆိုထွက်ပြေးရတယ်။ဘာလို့ဘောလူကဒီနေရာကကောင်းကင်အရက်ပြောင်းသူလုပ်ထားတယ်။ဒါကြောင့်ဘောလူကထောင်ထဲမှာရောက်ပြီမဲ့ဒီတန်တိုင်းတွေကိုသူမမြင်ဘူး။ဟုတ်ပါဘူး။ဒီထောင်မှာရှိတဲ့စတူရဲတွေကိုသူမမြင်ဘူး။အလုတ်ထဲမှာအဆင်မပြေဘူးလားအဲ့ဒါတွေမခံစားနဲ့ဘုရားရဲ့ဖိတ်တွေကိုခံစား။ဒီဘောလူရောက်နေတဲ့နန်းတော်ထဲမှာဘောလူရောက်နေတဲ့ထောင်ဟုတ်ပါဘူး။အဲ့ထောင်ထဲမှာအိစာဝေးတာဘယ်တတိယလက်အောက်မှာချင်းချက်တယ်ဘယ်မန်နေဂျာလက်အောက်မှာချင်းချက်တယ်တင်းရဲ့ပဝင်ရဲ့တင်းကိုယ်ရဲ့ create လုပ်ပြလို့ရတယ်တင်းဖျားစီတင်းကိုယ်ရဲ့ပြောတော့တာတင်းဖားတော့မှာတကယ်ပဲပြော hallelujah